အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ Illustrator မှာ မိတ်ဆွေတို့လေ့လာမှာကတော့ကျွန်တော်တို့ဒီမှာရှိတဲ့ shape building ဆိုတဲ့ကောင်ကိုလေ့လာမှာပေါ့နော်ဒီကောင်လေးကဆိုလို့ရှိရင်ကျွန်တော်တစ်ခုခုကိုနှစ်ခုခွဲချင်တဲ့အခါတို့တွေမောအရာဝတ္ထုတစ်ခုကိုပေါင်းချင်တဲ့အခါဒီကောင်လေးကအရန်ကမှအသုံးပါဆိုနော်အဲဆိုရင်ကျွန်တော်တို့မှာဒီမှာပထမဆုံးကျွန်တော်ဆွဲထားတဲ့အဓိကဒီကောင်လေးတွေကိုကျွန်တော်ကနေတော့ထုတ်လိုက်မယ်နော်ဒီကောင်လေးဆွဲမယ်ဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့ဒီ rectangular base 2တစ်ခုပဲဖြစ်ဖြစ် level 2တစ်ခုပဲဖြစ်ဖြစ်ကျွန်တော်တို့အဲ့ဒီကောင်နဲ့စမ်းတီလို့ရမှာမနော်ဆိုရင်ကျွန်တော်ကဒီမှာlay down 2လေးတစ်ခု level လေးတစ်ခုဆွဲလိုက်မယ်အရောင်ကတော့ဒီဘက်ချက်မှာကိုကြိုက်တဲ့အရောင်ရွေးပါနော်ဒီကောင်လေးကိုတစ်ဖက်ကိုဒီအောက်ကတစ်ချက်ကိုပြုတ်ပြင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာ direct selection tool လေးကိုယူပြီးတော့သူ့မှာဒီသူ့ရဲ့ white လေးတွေကိုကျွန်တော်ကဒီမှာတစ်ချက်နှိပ်လိုက်မယ်ပြီးတော့ဒီဘက်အောက်ခံလာရှိတဲ့ shift key လေးကိုဖိပြီးတော့ဒီကောင်လေးတစ်ချက်နှိပ်လိုက်အဲဆိုရင်ဒီနှစ်ကောင်လေးအောက်ကနှစ်ခုကိုလုံးမယ်လို့ပြောလိုက်တော့เนาะဒီ point နှစ်ခုနဲ့ကျွန်တော်တို့လိုလေးဆွဲလိုက်ပါမယ် okay အဲဆိုရင်ဒီကောင်လေးကဒီလိုမျိုးရလာပြီဆိုမှကျွန်တော်က keyboard က order key လေးကိုယူပါနော် order key လေးကိုယူပြီးတော့ fix ဆွဲလိုက်မယ်ကိုထားခြင်းတလားအနေစားလေးမှာပြီးတော့ရဲ့ကျွန်တော်က keyboard control D ကိုတီးပြီးတော့သွားလိုက်ပါမယ်နော်အဲဆိုရင်သူကတစ်ဆက်တည်းဒီလိုမျိုးရပါပါလိမ့်မယ်ပြီးတော့မှနောက်ထပ် level တစ်ခုဆွဲလိုက်ပါမယ်နော်နောက်ထပ် level တစ်ခုဆွဲပြီးတော့ကျွန်တော်ကဒီထက်မှာချွေပြီးတော့ဒီထက်မှာထည့်လိုက်ပါမယ်အဲဒီကောင်လေးတွေကိုအခုတော့ select ပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ selection tool ရှိတယ်အဲဒီကောင်လေးကိုဖိပြီးတော့ဆွဲလိုက်မယ်အဲဒီကောင်လေးတွေကိုမှကျွန်တော်တို့ဒီမှာ center ညှိလိုက်မှာပေါ့နော်ဒီကဒါဆိုရင်အလေတဲတဲဖြစ်သွားပြီအဲဒီခါကျမှကျွန်တော်တို့ကဒီမှာ shape building ဆိုတာလေးနဲ့တစ်ချက်သွားပြီးတော့ mount နဲ့ fix ဆွဲလိုက်ပါနော်ပြန်မှာ mount နဲ့ fix ဆွဲလိုက်ပြီးဆိုလို့ရှိရင်သူကဒီလိုမျိုးသူတို့တပေါင်းတစည်းလေးဖြစ်သွားတာမနော် group ဖွဲ့စရာတောင်းမလို့ဘူးကိုကနေပြီးတော့ဒီဘက်မှာအယောင်လေးတွေကြိုက်တယ်ဆိုရင်လည်းဒီဘက် channel မှာအယောင်လေးတွေထပ်ပြောင်းလို့ရပါသေးတယ်နော် okay ဒါက building တို့ကိုယူပြီးတော့ဒီလိုမျိုးတွေတိဆောက်လို့ရတယ်နောက်ထပ်တစ်ခုကကျွန်တော်ကနေမှာ11 align tool လေးတစ်ခုဆွဲလိုက်ပါမနော်နောက်ထပ် align tool လေးတစ်ခုထပ်ဆွဲလိုက်ပါမယ်အဲဒီကောင်လေးနှစ်ခုကိုရပြီဆိုလို့ရှိရင်ကျွန်တော်ကဒီကောင်လေးနှစ်ခုကို select ပေးလိုက်နော်ဒီကောင်လေးတစ်ခုကို select ပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်ကဒီဘက်မှာshape building ဆိုတဲ့ကောင်ကိုတစ်ချက်ယူမယ်ပြီးတော့ရင်ဒီဘက်အလေးမှာတစ်ချက်ပဲနှိပ်လိုက်ပါမနော်အလေးမှာတစ်ချက်နှိပ်လိုက်ရင်ရပါပြီအဲဒီကောင်လေးကိုကျွန်တော်ကဒီမှာ selection tool လေးကိုယူပြီးတော့ဒီဘက် channel မှာတစ်ချက်နှိပ်ပြီးတော့မှကျွန်တော်ကဒီဘက်ကအလေးကကောင်ဒီကအပြင်မှာတစ်ချက်နှိပ်လိုက်အောင်နော်ပြီးရင်ဒီကောင်လေးကိုယူပြီးတော့ဒီလိုမျိုးလှုပ်ပြီးတော့ယူလိုက်လို့ရတယ်နော် okay ဒါဆိုရင်ဒီဘက်မှာလည်းကျွန်တော်ကဒီကောင်လေးတွေကိုအကုန်လုံး like ခွေလိုက်လို့ရတယ်ဒီကောင်လေးကအစားရဆွဲတဲ့နေရာမှာအရင်ကမှအသုံးဝင်ပါမှာနော်နောက်တစ်ခုပါလုပ်လို့ရသေးလေဆိုလို့ရှိရင်ကျွန်တော်ဒီ lay down tool လေးကိုတစ်ချက် rectangular tool ကိုတစ်ချက်ယူမယ်နော် rectangular tool လေးယူပြီးတော့ဒီဘက် channel မှာဒီလိုမျိုးလုပ်လိုက်မယ် rectangular ယူပြီးတော့ကျွန်တော်ကဒီဘက်ကနေပြီးတော့ဒီ fan tool လေးကိုတစ်ချက်ယူပြီးတော့ဒီမှာစာနဲ့မှာတစ်ခေါက်ချပြီးတော့ဒီကောင်လေးကိုအလေစားဖြတ်မြင်းလေးအနေနဲ့လုပ်လိုက်မယ်ဒီကောင်လေးပျောက်စေရှင်လဲဆိုလို့ရှိရင် keyboard control key လေးကိုတစ်ချက်နေပြီးတော့လွတ်တဲ့နေရာမှာနှိပ်လိုက်ပါနော်အဲ့ခါကျမှကျွန်တော်က select tool လေးကိုယူပြီးတော့သူတို့နှစ်ခုကို select ပေးလိုက်ပါမယ်အဲ့ကောင်လေးရပြီဆိုလို့ရှိရင်ဒီဘက်မှာကျွန်တော်တို့အခုနားယူတဲ့ဒီမှာ shape building ဆိုတဲ့ကောင်ကို shape မယ်ဒီဘက် channel မှာတစ်ချက်နှိပ်မယ်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ဒီကောင်လေးနှိပ်လိုက်ပြီဆိုရင်အပြင်မှာလွတ်တဲ့နေရာမှာတစ်ချက်နှိပ်ပါလက်တဲ့နေရာမှာနှိပ်ပြီးသားပြီဆိုလို့ရှိရင်ဒီကောင်လေးတွေကိုကျွန်တော်ဖြတ်ထုတ်လိုက်ရပြီပေါ့နော်ဒီကောင်လေးတွေလည်းမလိုတော့ဘူးဖြတ်ထုတ်လိုက်မယ် delete နဲ့ဒီ function လေးကိုတစ်ချက်သွားလိုက်မယ်ပြီးသားရင်ဒီ function လေးမှာအယောင်တရားပြီးသားရင်ဒီ function လေးမှာတရားပေါ့နော်အယောင်လေးတွေကကိုကြိုက်တဲ့အယောင်လေးတွေလိုက်ဖြည့်လို့ရတယ်ဒီလိုလေးတွေနှစ်ချမ်းခွေလို့ရတာပေါ့နော် okay ဒီကောင်လေးတွေကလည်းအယောင်မှာအသုံးဝင်မှာပါအဲဆိုရင်ဒီဗီဒီယိုကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ